တင်မြအားလုံးပဲမင်္ဂလာပါရှင် Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆရာနောင်ရိုးစေးတက်ရေးသားထားတဲ့ဒုံညီနောင်နဲ့တတိယမြောက်စေးမင်ကျောင်းဆိုတဲ့ဇာတ်လမ်းလေးရဲ့အစဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဇာတ်လမ်းကျောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပြီးခဲ့ဖို့တောင်းဆိုကြပါတယ်အသေးသေးတင်တဲ့သိရှိဖို့အတွက်ကတော့ဘေးနားနိုတီဘဲလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ရှင်တော်တလင်းနေပစွန်တင်တော်တလင်းမတန်သိန်းကျိုးတဲ့ရှေးဆာဆိုနဲ့ထပ်တူကြအောင်မေအခုနေ့တော်တလင်းလာဟာအစောပိုင်းလာစမ်းရက်တွေမှာမိုးကဖြန်းဖြန်းကြပြီးလာပြင်းရက်ကိုရောင်းလို့ရောက်ခင်မှာတော့ကောင်းခင်မှာမိုးတိမ်တွေကင်းစင်လို့နေကကြစ်ကြစ်တောင်ပူလို့နေပါတယ်အဲ့ဒီလိုအပူချိန်ကဲနေတဲ့နေလေခင်အချိန်ဟောင်းတော်ချောင်းစီကိုဖြတ်ပြီးတဖြည်းဖြည်းလှော်ခတ်လာတဲ့လှေငယ်တစ်စင်လှေငယ်ရဲ့ဦးဖျားစီမှာတော့ဖြင်းတပတ်စားကိုခေါင်းပေါင်းထားပြီးလွယ်အီအကြီးကြီးတလုံးကိုလွှဲထားတဲ့လူကြီးတယောက်ကအခန်းသားထိုင်နေတယ်လှေငယ်ရဲ့နောက်ဖျားမှာတော့လော်တက်ကိုကင်ပြီးရေချောင်းကိုလိုက်လို့ပပနှစ်နှစ်ပဲလှေလော်နေတဲ့လှေသမားတယောက်ဦးလေးကိုဒီနယ်ဘက်မှာတခါမှမမြင်ဘူးဘေးလာလို့ဘဲဟိုသွားမှလဲ။အော်ဒါနဲ့ကျုပ်ကိုဆက်စုတယ်လို့လည်းမထင်ပါနဲ့နော်။လေသမားကစကားစားတော့ဦးကြီးကလှဲမကြည့်ပဲ။ငါကအထက်ပိုင်းကလာတာ။ဒီနယ်ဘက်မှာဆေးဖို့ဖို့ဆေးပင်လာစုတာဆိုပါတော့။အော်ဦးလေးကဆေးစရာ哦။ဒါကြောင့်မို့ကျုပ်မြင်ကလေးကထင်တော့ထင်မိတာ။မင်းပြောသလိုငါကဆေးစရာတွေမကောင်။အင်းအိုင်မန်တန်တွေနဲ့လက်ဖွဲ့တွေလည်းနိုင်နေဆိုပါတော့။လူကြီးကမန်ကိုဝိမိပြောလိုက်တယ်လူကြီးရဲ့စကားအစုံးမှာတော့လေသမားရဲ့မျက်နှာဟာအကြံတစ်ခုနဲ့အတူဝင်းပသွားလိမ့်ပြီဟာဟုတ်လားဦးလေးဒါဖြစ်ရင်တော့ကြုံကြိုက်တော့ကြုံအခုညီတောင်းလို့ရမလားလူကြီးကလေသမားကိုလှဲကြည့်လာတယ်ဒီအတိုင်းတော့မရအောင်အခါချင်းဝင်နေဆိုရင်တော့ရတယ်လူကြီးကခက်ပြက်ပြက်ပြောပါတယ်လေသမားကရီကျဲကျဲလှုပ်လိုက်ပြီအိုးရရမှာပေါ့ဦးလေးရကျုပ်တို့ကသာအစီပြေအောင်လှုပ်ပြီဦးလေးတမတ်တလောက်ကိုရစေရမယ်။အေးပြောငါကဘာလုပ်ပေးရမလဲ။တခြားတော့မဟုတ်ပါဘူးဦးလေးရ။လာမဲလာပြေးနေကြရင်ကျုပ်တို့နဲ့တနေလုံးကရွာရင်းရှင်ပြိုင်ကြမယ်။လှေပြိုင်ပွဲရှိတယ်။အဲ့ဒီမှာကျုပ်တို့ရဲ့ဒုက္ကတော်ရွာကတခါမှတိုင်းမရဘူး။ဒီနေ့တော့ရကျင်တဲ့စိတ်ကလူတိုင်းမှာဖြစ်နေကြတာဗျ။အဲ့ဒါဦးလေးတက်တဲ့အင်းအိုင်မန်တန်တွေနဲ့ကူညီပေးပါလားလို့လူကြီးကခဏစဉ်းစားဟန်ပြုတ်လိုက်တယ်။အေးငါလှုပ်ပေးလို့တော့ရတယ်။ဒါပေမဲ့မင်းနဲ့ပါဝင်ပြီးရှင်ပြိုင်မဲ့သူတွေကိုပဲငါစီမံပေးနိုင်မယ်။ရတယ်ဦးလေး။ဒါဘလို့မျိုးစီမံမှာလဲ။စေးမင်းကြောင့်ထိုးရမှာ။ယာ။လေသမားကဗစက်အဟောင်းသားနဲ့အာမင်နဲ့ပြုတ်ပြီးသူ့လက်မောင်းနှစ်ဖက်စီမှာအရင်ကထိုးထားဖို့တဲ့စေးမင်းကြောင့်တို့ကိုတလဲစီကြီးမိလိုက်ပါတော့တယ်။လေသမားချက်ဖောင်းရဲ့အိမ်စီမှာဆရာတယောက်ရောင်းနေတယ်ဆိုတာနဲ့ချက်ချင်းကိုပဲသူ့လူတွေစုယုံပြင်းနဲ့လာခဲ့တယ်။အားလုံးကအိမ်ပေါ်မှာခန့်ခန့်ကြီးထိုင်နေတဲ့လူကြီးကိုကြည့်လို့အကဲခတ်ကြရင်ပါးစပ်ကလည်းထင်းမြင်ချက်တွေတီးတိုးစကားတွေကိုစီနေဖြစ်ပါရဲ့။ဘဲကဆရာတဲ့လေ။ငါလည်းမသိဘူး။အခုမှမြင်ဘူးတာ။ချက်ဖောင်းပြောတာတော့သူ့လေကိုခရီးသွားရင်းစီးတာကိုသူကအခုညီတောင်းပြီးတော့ပြင်လာလိုက်တာတဲ့။ဘာအတွက်တဲ့လဲ။လေပြိုင်ပွဲအတွက်လို့ပြောတယ်။လေပြိုင်ပွဲမှာဒိုးရွာတိုင်းရအောင်ဆရာကြီးကကူညီမှာတဲ့။အိုးဒါဆိုရင်တော့ဝမ်းသာစရာပဲပေါ့အမလေးနော်တိတ်လေဝမ်းသာမနေနဲ့အဖိုးအခါရမှလုပ်ပေးမှာလို့ပြောထားတယ်။ဩရွာသူနှစ်ယောက်တီးတိုးပြောနေကြတဲ့စကားတွေပါမကြပါဘူးအိမ်ပေါ်မှာမိမ့်မကြီးထိုင်နေတဲ့ဆရာကြီးဟာသူ့ရဲ့လက်ချောင်းတွေနဲ့လှုပ်ရှားတွက်ချက်နေဟန်ပြုတ်လိုက်ပြီးနောက်ချက်ဖောင်းကိုခေါ်ပြီးကဲချက်ဖောင်းဟောဒီမင်းရဲ့ဝိုင်းထဲမှာမင်းနဲ့လှေပြိုင်ပွဲဝင်မဲ့သူတွေကိုပဲငါရှိစေချင်တယ်ပြီးရင်ဘာတွေစီစဉ်မယ်ဘာလုပ်ရမယ်ဆိုတော့ငါပြောမယ်ဆရာကြီးရဲ့စကားအစုံးမှာတော့ချက်ပေါင်းကလှေပြိုင်ပွဲဝင်မယ်အသင်းသားတွေကိုစူဝေးစေပြီးကျန်သူတို့ကိုအပြင်ထွက်စေခဲ့ပါတယ်အဲ့ဒီနောက်မှာတော့ဆရာကြီးကအသင်းသားတွေစူဝေးပြီးမင်းတို့အားလုံးဒီညတကောင်မှာစေးစီရင်မယ်ဒါနဲ့မင်းတို့ကိုငါမေးမယ်အခုမင်းတို့လက်မောင်းမှာရှိနေတဲ့မင်းချောင်းကအစီအရင်နဲ့လှုပ်ထားတာမျိုးလားလူကြီးရမေးတော့လေအသင်းသားတွေကောင်းခါရမ်းကြပြီးအသင်းကိုဦးဆောင်သူချက်ဖောင်းကမဟုတ်ပါဘူးဦးအဲမဟုတ်ဘူးဆရာကြီးဒါကကျုပ်တို့ဘာသာအမှန်တရားအဖြစ်
ကြီးကောင်းအောင်ထိုးထားကြတာပါ။လူကြီးကကောင်းငုံညိတ်တယ်။ပြီးတော့အေးကောင်းတယ်။ဒါဖြင့်ငါအခုမင်းတို့စီမှာတတရားမြောက်စေးမင်းကြောင့်ကိုအစီအရင်နဲ့ထိုးပေးမယ်။ဒီအတွက်ကိုတယောက်ကိုငွေ30ကြမယ်။အခါချင်းငွေကိုကြတော့အားလုံးကမျက်လုံးပြူးကုန်ကြတယ်။ခေတ်ကာလအရာငွေကြေးဆိုတာကမုခင်မခေတာရှိသေးတာ။ငွေ30ဆိုတော့ဟိုဟိုဆရာကြီးဘာလဲမင်းတို့ကများတယ်ထင်လို့လားမဟုတ်ပါဘူးဆရာကြီးအေးငါပြောတဲ့ပမာဏမများဘူးဘာကြောင့်လဲဆိုတော့ဒီအခြေအနေပြီးရနဲ့မင်းတို့ဆိုတာဟာငါပြောထားတဲ့စီးတွေကိုမချိုးဖောက်မချင်နှစ်စင်နှစ်တိုင်းစူးရနေတော့မှာပဲအားလုံးကျေနပ်ကုန်ကြတယ်ပြီးတော့ဝမ်းသာအားရနဲ့ကျုပ်တို့သဘောတူတယ်ဆရာကြီးလောက်တာလောက်ပြီးတော့ချက်ဖောင်းကပြောလိုက်တယ်အားလုံးကလေအားတက်တယ်ရောဟန်တွေနဲ့မျက်နာတွေကြည်စည်ဝင်ပါလို့ညာပဲရောက်တော့ဆရာကြီးကသူတို့အားလုံးကိုစေးစီရင်ပေးခဲ့တယ်။စေးစီရင်ပြီးနောက်တနေ့မနက်မှာတော့ဆရာကြီးဆိုတဲ့သူကမှားဆရာရှိတာကိုမှားပြီးသူ့တောင်းထားတဲ့အခါချင်းငွေတွေကိုယူဆောင်လို့ဂျွာကနေထွက်ခွာသွားခဲ့တော့တယ်။လာပြင်းနေဖောင်တော်ချောင်းကန်းနှဖူးစီမှာလူသူလေးပါအပရိသတ်တွေနဲ့ကြက်ပြဲမကြအောင်စီကားတိုက်မြိုက်နေတယ်။ချောင်းအတွင်းစီမှာတော့တတ်မှတ်ထားတဲ့တာလှုပ်စည်းပေါ်မှာပြိုင်ပွဲဝင်လှေတွေကဆဲစည်းထက်မကလေပြိုင်ပွဲရဲ့အသင်းသားတွေရဲ့မျက်နာတွေဟာပြိုင်ပွဲအတွက်စိတ်လုံရှားမှုတွေအပြည့်လေတော်တဲ့ကြွေးကြော်မှုကလည်းလေများစီကအပြားဆိုင်ထွက်ပေါ်နေရဲ့အဲ့ဒီအချိန်ဒုက္ကတော်ရွာရဲ့လေအသင်းသားတွေကတော့သူတို့သာအနိုင်ရမယ်ဆိုတဲ့ယုံကြည်မှုအပြည့်နဲ့တခြားလေတွေကိုမထီတလို့လိုက်လံကြည့်နေတော့တာအတံပလံတွေကြားစီကကျဲလောင်နဲ့မောင်းတန်ထွက်ပေါ်လာတယ်ဒါကလေတွေကိုအသင်းပြင်ထားဖို့တတိပေးတာဖြစ်ပါတယ်မောင်းတန်ကြောင့်အတံပလံတွေအကုန်တိတ်ကုန်နေအားလုံးရဲ့အာယုံတွေဟာပြိုင်ပွဲဝင်လှေတွေစီမှာပဲစူဝဲရောက်ရှိနေကြတယ်။တုံးချက်စစ်ပြီးထူလိုက်တဲ့မောင်းတန်ရဲ့အဆုံးမှာတော့ပြိုင်ပွဲဝင်လှေတွေဟာတာလွတ်နေရစီကနေသူ့ထက်ငါအလူအယံနေခတ်ထွက်ခွာသွားကြတော့တယ်။ဒုက္ကတော်ရွာသားတွေအလိုမဲပျော်ရွှင်နေကြတယ်။သူတို့နေစီကရာသီအလိုက်ပြုလို့ကြတဲ့ပွဲတော်တွေထဲမှာမှတော်တလင်းလောက်ဖောင်တော်ချောင်းစီမှာပြုလုပ်တဲ့လေပြိုင်ပွဲဟာအခမ်းအနားဆုံးနဲ့အကြီးကျယ်ဆုံးပဲဖြစ်ပါတယ်။အခုဒီနှစ်ကျင်းပတဲ့လေပြိုင်ပွဲမှာတော့ပြိုင်ပွဲအားလုံးမှာသူတို့ဒုက္ကတော်ရွာကသာစူအားလုံးကိုပတ်ပြီးတင်းယူခဲ့ကြတယ်။ဒီအောင်မြင်မှုအတွက်ဒုက္ကတော်ရွာတရွာလုံးပျော်လို့မဆုံးမော်လို့မဆုံးပဲပြိုင်ပွဲဝင်တဲ့ချက်ဖောင်းတို့ရဲ့ပြောပြချက်အရာတော့ဆရာကြီးရဲ့အစီအရင်ကြောင့်သူတို့အားလုံးမောပန်းခြင်းအလေးမရှိခွန်အားအရာစင်ပြောင်ကြီးများပမာပြိုင်ပွဲမှာစွန့်ခဲကြတယ်လို့ပြောပြကြတယ်။ဘာကြောင့်ပဲဖြစ်ဖြစ်ပေါ့။နေတကြောမှာတော့သူတို့ရွာဟာအခမ်းအနားဆုံးပြိုင်ပွဲကြီးမှာတော့တမိုင်းတွင်အောင်စုရီအကုန်လုံးတင်းနိုင်ခဲ့နေပြီ။တပတ်လောက်အကြာချက်ဖောင်းတို့လူစုလက်ပံကြရွာကငမောက်ထန်းတော့မှာရံဖြစ်ခဲကြတယ်တဲ့။ဒုက္ကတော်တရွာလုံးအုံအော်တောင်းနေဖြစ်သွားကြတယ်။ရံပွဲအစကဒီလိုရဲ့လေပြိုင်ပွဲကအောင်ပွဲကိုအခုထိဂုံယူမဆုံးဖြစ်နေတဲ့ချက်ဖောင်းတို့လူစုဟာနေကြပြီးတဖက်ကလက်ပံကြရွာသားတွေကိုထိကမားရှိကမားပြောကြတာကနေစပါတယ်။ကြာတော့တဖက်ကရွာခံတွေရသီးမခံနိုင်တော့တဲ့အစုံရိုက်ပွဲတွေဖြစ်ကြအောင်အဲ့ဒီမှာထူးဆန်းတာတွေဖြစ်လာတော့တာပဲ။ရံပွဲအစမှာတဖက်ကတရွာလုံးနေပါချက်ဖောင်းတို့လူစုကိုဝိုင်းမီးရိုက်ကြတယ်။ပထမတော့ချက်ဖောင်းတို့လူစုကအကြောက်အကန်ရှောင်းတိန်ကာကွယ်ကြရုံပဲ။ဒါပေမဲ့ရံပွဲကြလာတာနဲ့ချက်ပေါင်းတို့ဟာသူတို့တွေတဖက်ကရိုက်ပုံးမှုတွေမှာဘာမှမဖြစ်ပဲကာယသိတိပြီးနေတယ်ဆိုတာသတိထားမိလာတယ်။ဒီတော့ကာယသိတိအာကိုနဲ့တဖက်ကရွာခံတွေကိုပြန်နှံ့ရိုက်ကြတော့တာတဖက်ကရွာခံတွေခမချက်ပေါင်းတို့ရဲ့အကြမ်းဖက်ရိုက်ပုံးမှုတွေကြောင့်သွေးထွက်တန်ရုံအလဲအကွဲပဲအဲ့ဒီမှာဘသူမှမထင်ထားကြတဲ့အဖြစ်အပျက်ကိုချက်ပေါင်းတို့ပြုမှုကြတော့တာတဖက်ရွာသားတွေစီကသွေးတွေကိုမြင်တော့ချက်ဖောင်းတို့စိတ်တွေအားထိမ့်မရဖြစ်လာကြပြီးဘလူးတွေတရဲတွေလိုသွေးတွေကိုအလူအယက်တောက်ကြတော့တယ်။သွေးကိုတောက်လို့အာမရတော့အသားတွေကိုလည်းကိုက်ဖဲ့ကြတယ်။သူတို့ရဲ့အပြုအမူတွေကြောင့်ရွာခံတွေမှာသွေးပြက်ချောက်ချားကုန်ကြပြီးထွက်ပြေးကြရတော့တယ်။အဲ့ဒီတော့မှချက်ဖောင်းတို့လူစုလည်းရွာစီကုန်အေးအေးလူလူနဲ့ပြန်လာခဲ့ကြတယ်။ဒီအဖြစ်ပြက်ဟာနေတကြောမှာတော့တော်ပြီလို့ပဲချက်ချင်းပြန်နဲ့တွားခဲတော့တာပဲဒုံညီနောင်နဲ့ဦးသိတီတို့ခရီးဆက်ကြရင်နဲ့ဖောင်တော်ချောင်းကိုဖြတ်တန်းမှုဖြစ်လာကြတယ်ဒါနဲ့ပဲ
但们来在狗下边，抢我偏在我边了。门内摆一转，脑中间的这几个蛋没炸完嘞。脑中但们说了，对了一代，路途里渐渐中离开了呗。我在体内终于脑路下，但们也来是嘛，你也下炸嘞。但们上车站呢，我在体个三亚半亚瑞是，你咋不到那边呢？看那个嘞，突然那个体内来把嘞，终于脑路干了，下下爸爸。阿库玛丹曼西布拉姆，阿追将阿代个苏珊内加巴嘞。诈骗，阿库卡米亚约个，阿这路里巴瑞偏工加的嘞。阿脑拍子阿斯加的，巴耶将那么好，阿曼没听，那天是有微要来嘞。斯加偏偏没，阿将我想好，谁问啥会么？我代替纳税米来巴嘞。诈骗也没来边，都若老在路高，阿啥白马高那里偏开边没，老板讲呢，先不偏边的脑白脑。路对到米开的，雷罗大瑞阿公侬，对我们到要么你那阿偏哪家的？比如啥嘞阿卡玛嘞，阿大生阿生我阿生啥家罗阿呗？阿罗，这就是阿巴啦，好这边，这才就是阿刚那家罗，前院家的都罗阿转过，阿大嫂对到婆阿姐，西门别哪家阿呗？这罗妈妈好人，阿这路里个，先路比罗，绵绵呀路过，对着单药片阿羡慕罗啦，哈？他说这样咯，都让我叫你加入马呗。妈妈别啊，叫伢弄弄手呗，都让我敲毛呗。谁知道他你家伢啊？阿库让叫苗站长，都让叫你。但只要都让一转，阿没打正外开路，我也让你。小马哥都让叫没，阿当阿瑞下班你呀呗。站那边，看伢如果谁是人背来说的，谁阿只要别拉肉了，别拉肉吧别啊。阿对谁阿只别拉开嘞，阿高那不？阿库罗叫住亚马，阿信奶奶，我也看你下落了呗。我在这呀，阿脑壳累起来的，阿等阿些阿些路内要，自家表内咋啦？家米的自家瑞一下，都罗个，你也没做无数啦。我在这哪里来的？这样忙人哦。我在这呀，都罗个自家啥来着？阿这路那乌色了，我在这个苏珊的路进来咋的？我来阿库那个忙人哦，表那个阿妈没在哪水米里啊？毛爷侬表内家嘞一片片个，这说话啦呗？渣妹妹，渣哥不如伢，姑你别那么老嘞。路内要个，这要面呐，这要进来家嘞，比如要看路有啥样的多啊？这要是伢子呀，这给姑你别嘛啦。渣内是伢子呀，阿渣男是伢啦。哦，这路没路，谁没去办的呢？哦，叫住伢嘛骗你了哦。是伢子嘞，看那个叫住表那家呗，对等的了，对差呗，是咯。我叫做嘛，这卡对不？因不哪里骗你路吧呀？抓开路也是个叫，不得去表面多呀嘞。毛爷侬看啥结果哪里吧嘞？毛爷没得路收银哦，不如个一车两百收吧咯。阿妈侬跟那一看一多里吧，给给，大瑞查吧咯。阿库毛爷侬抓个看看个，不如姑娘别买，阿婆个别不买路吧哦，先生西路送家了呗，姑娘拆路江雅那边买。几座大亚麦两个大，毛爷无上没有。小看路家王大大嘞，地路那边不得地路，挨地路那一处，这个招数嘞，小是个可以得偿，我要开家了嘞。小七个七枪米来着呢，不得地有中年男路吧？龙哥路呢，对你男路个一边长看啥米来着？到底啥不？一切米的路，不得地呀，看着着表了，中年男路个，不得地米那个。毛巾没家嘞，抓开路家了，不得这也是家教，所以这只偏短很嘞。谁呀子，把家面嘞，表表吧，好表。不如晓得，阿姐没得来路表了吧？不好言哦，阿姐阿内家不收皮，毛爷侬说，对乱晓得没？咦，咋说言哦？老板，我谁呀子耶？阿哥阿罗，谁么不玩呢哦？不阿龙我张文秀嘞，毛爷他不如谁来在？来了北京，好给谁家子表爸表，得对没得来了北爸没？给高妈呗，诈骗不如了，阿库内原来有来么为呢？把账来收了，毛弄路里哈，毛担心小内皮收了，不如小那老弟，这送这样骗哪里没？除了不如，好在诈骗谁家是嘛内也没，毛爷来第一大瑞个，不如是嘛看那产业看来，毕业了阿库各位都若没得要，原来个为咪？阿姐，你阿张张表表姐，毕业喏，没打算来过拍挂视频。年内上节嘛，这个阿大瑞个变拉修嘞，
မင်းသွားနေတော့မှဘိုးကမင်းတို့ဝယ်ယူလာတဲ့အသားတွေကိုမန်တန်အုပ်ပေးထားမယ်။ဟုတ်ကဲ့ဆရာကြီး။ဒါမှစာလာမှုကြောင့်တတိမမူမိပဲစားတော့ပြီးတဲ့အခါမှာသူတို့မင်းငိုက်ကုန်ကြလိမ့်မယ်။အဲဒီအခါကျမှရွာကလူတွေအကူအညီနဲ့တန်းစင်တဲ့နေရာမှာသူတို့ကိုစုဝေးထားကြပါ။ပြီးရင်တော့ဘိုးတို့ရောက်လာခဲ့ပါမယ်။ဘိုးသိန်းတိပြောပြီးနောက်မှာတော့ရွာခံလူဝယ်ယူလာတဲ့ပန်းတကူအသားဖြစ်နေတဲ့အမဲသားပုံကိုမန်တန်တချို့မန်းအုပ်ပေးထားတယ်။အဲဒီအချိန်မှာရွာခံလူကတော့ဘိုးသိန်းတိပြောသလိုပဲအမဲသားတောင်းကိုထားရင်လို့ရွာထဲကိုဝင်သွားခဲ့လိမ့်ပြီ။ညနေဆောင်အချိန်တက်မယ်။အကောင်လုံးကိုတက်မယ်။ငါအသားစားချင်တာကိုဒင်းတို့မကြွေဘူး။ငါအသားမစားရရင်သွေးတောက်ရမှကျင်းနဲ့မယ်။အချိန်တန်လို့အသားမစားရတော့ရွာထဲမှာချက်ဖောင်းတို့လူစုပြောင်းဆန်နေကြပြီ။သူတို့လူစုဒေါသထွက်ရန်လိုနေပြီ။မဲမဲမိယာကိုရန်ပြူဖို့စူးစမ်းနေကြတယ်။ကျန်သူတွေမိသားစုတွေကကြိုတင်ပြီးရှောင်ရှားနေကြတော့အန်ဒီရဲ့မရှိခဲ့ပါ။ချက်ဖောင်းတို့လူစုကတော့ဘသူမှမမြင်ရလေ။ပို့ပြီးတော့ဒေါသထွက်ပို့တောင်းရလေပဲ။တဖြည်းဖြည်းနဲ့စာလောင်လုံးမကစာလာတော့သူတို့ဘာသာတိုင်တွေကိုခေါင်းနဲ့ပြေးဆောင်ပြီးကြာစင်းလာတဲ့သွေးတွေကိုအာသာပြေအောင်တောက်တုံးနေကြတယ်။အဲ့ဒီအချိန်မှပဲအသားရပြီဗျို့အသားရပြီ။အော်တန်ကိုကြာတော့ချက်ဖောင်းတို့လူစုဇက်ကနေဖြစ်သွားကြတယ်။ပြီးတော့ကိုစီကငါနေအိမ်အသီးသီးကနေအတင်းခါရောပြေးထွက်လာကြကုန်ပြီးအတန်ကြာရကိုလိုက်ရှာကြတော့တာပဲ။ဒီအချိန်မှခုနကအော်တန်ကပျောက်သွားခဲ့ပြီ။ဒီတော့ချက်ဖောင်းတို့စိတ်တူကြပြန်နေ။ဒါပေမဲ့ခဏတာပါပဲ။ဘာကြောင့်လဲဆိုတော့သူတို့စီကိုအမဲသားရနဲ့တချို့ကလာရောက်ရိုက်ခတ်တာကြောင့်မချက်ဖောင်းတို့နှာခေါင်းတရှုံရှုံလှုပ်ပြီးအနံ့လာရကိုအပြေးအလွန်ရှာကြရင်းနဲ့ဂျွာလေလမ်းစီမှာချထားတဲ့အမဲသားတောင်းကိုတွေ့တော့အတင်းကရောပင်ပြေးလို့လူရဲ့စားတောက်ကြတော့တယ်အချင်းချင်းလင်းတွန်းထိုးရိုက်ပုတ်ကြတဲ့လူရဲ့စားတောက်ကြရင်အားလုံးကစားလောင်နေကြတာဆိုတော့ခဏအတွင်းမှာပဲအမဲသားတောင်းကပြောင်းတလင်းခါသွားခဲ့ပြီးစားတောက်ပြီးတဲ့နောက်မှာတော့ချက်ဖောင်းတို့လူစုတဟီဟီနဲ့အော်ဟင်မန်းဖီးနေကြရင်းနဲ့ရုတ်တရက်ကြီးလေးလံထိုင်းမိုင်းလာလို့လဲကြကုန်တော့ပါတယ်ဒီအခါမှာတော့ပုံအောင်တင်းရှောင်နေကြတဲ့ရွာသူရွာသားတွေရောက်လာကြပြီးသူတို့ကိုတင်ဆောင်လို့ရွာလေစီကဇေဒီလေးရဲ့ရင်ပြင်စီမှာထားရင်လိုက်ကြတော့တယ်ဇေဒီကလေးရဲ့အဝင်းစီမှာမီးတိုင်တွေအောင်လင်းတက်မီတွေထုံညိထားပြီးလူသူတွေလည်းစုံလင်စုဝေးနေကြတယ်အားလုံးရဲ့အလဲစီမှာတော့ဘိုးသိန်းထီးနဲ့ဒုံညိနောင်တို့ဟာတုံးမွေဆိုင်ထိုင်လို့ဖျားဝစ်တက်တီလာခံယူနေကြတယ်အတန်ကြာတော့ဘိုးသိန်းထီးကဒုံညိနောင်တို့ကိုမန်တန်တပုတ်သင်ပေးပြီးနောက်အားလုံးထရရလိုက်ကြတယ်ကဲကဲအားလုံးမင်းဒီရလူတွေကိုဒူးတုံးရဲ့အနေထားဖြစ်အောင်ပြုပြင်ဖေးမပေးကြပါရွာသူရွာသားတို့ကကူညီပေးကြပါတယ်ပြီးတော့ဘိုးသိန်းထီးကကျင်းလင်ပန်းသုံးချက်နဲ့တတ်တီကောင်းပြီးတန်မာတဲ့လူသုံးယောက်လိုတယ်ခဏပါပဲဘိုးသိန်းထီးလိုအပ်တာတွေကိုရွာသူရွာသားတို့ကစီမံပေးကြတယ်လိုအပ်တာတွေရှားတဲ့အခါမှာတော့ဘိုးသိန်းထီးကကဲလူလေးတို့မင်းတို့တွေခေါ်ထားတဲ့လူတယောက်စီကိုကျင်းလင်မဲ့တစ်ချက်စီကင်ထားစီလိုက်ပြီးရင်ဟိုကကိုင်ရံကန်ရှင်တွေရဲ့ရှားပန်းလက်နဲ့ခေါင်းအုပ်ကင်ပြီးဘိုးတင်ပေးထားတဲ့မန်တန်ကိုတအူးကိုခဏအုပ်စီအုပ်ချင်သူတို့ဂုံပိုးစီမှာထိုးထားတဲ့ဘလူးရုပ်စင်းမေကြောင့်နဲ့ရတစုံတရာထွက်လာလိမ့်မယ်အဲဒီအခါကျရင်အသားနဲ့မထိစေပဲကျင်းလင်မန်နဲ့ခံယူကြည့်ကွဒုံညိနောင်တို့လည်းဘိုးသိန်းထီးပြောသလိုလှုပ်ဆောင်လဲကြတယ်တုံးယောက်သာအစီအရင်အပြုတ်ခံထားရသူတယောက်စီကိုတောင်းဝင်ယူပြီးမန်တန်အုံလို့အစီအရင်ဖြေးပေးကြပါတယ်ဦးဆုံးတယောက်စီကိုမန်တန်အုံလို့ခဏအုပ်ပြေးချိန်မှာတော့ဂုံပိုးစီမှာရှိနေတဲ့ဘလူးရုပ်စိမ့်မေကြောင့်စီကမဲနဲ့နေအယိုးစားလိုအရာလေးဟာအသားကိုဖောင်းလို့တိုးထွက်လာခဲ့တယ်အဲ့ဒီအစာကလေးထွက်သွားတာနဲ့ထိုးထားတဲ့ဘလူးရုပ်ကမင်းချောင်စင်းရည်တွေဟာအလုံးလုံးပြည့်ပြည့်သွားခဲ့ပါတယ်ဒီလိုနဲ့ပဲအလုံးကိုအစီရင်ဖြည့်ပြီးတဲ့အချိန်ကျတော့အယိုးစကလေးတွေ15ခုတိတိရခဲ့တယ်။ဓာရီကိုစုဝေးလိုက်ပြီးနောက်ဘိုးသိန်းထီးကတင်းစီလိုက်ပြီးရေတစ်ခွက်ကိုတောင်းယူပါရယ်။ပြီးတော့မန်တန်ရွလို့ရေမြင်းတော်စီမှာငူငူကြီးရှိနေကြတဲ့ချက်ဖောင်းတို့လူစုကိုပတ်ပြန်းလိုက်တော့တယ်။ချက်ချင်းဆိုသလိုပဲချက်ဖောင်းတို့လူစုတုံကြီးကုန်ကြပြီးတတိပြန်လဲလာခဲ့တယ်။ပြီးတော့အဖြစ်အပျက်ကိုမေးမြန်းလို့သူတို့တွေထန်းတော်မှာရံပြစ်တဲ့အချိန်ထိမှတ်မိကြကြောင်းနဲ့နောက်ပိုင်းမှာဘာတွေဖြစ်တယ်ဆိုတာမသိရတော့ကြောင်းပြောပြပါရယ်အ
Alau si ga, aje nga si man piu be ke ne, se ya go, a pye ting gong cha bi, cha pao no go le, bo te ti lo xiao la ke ne dwa, gang ao ne lo piu gong cha re, di ka ma bo te ti ya, da ne mao no, bo te ku me bia si, ho ke, me ba si ya ji kamya, e gwe, bo me lo la ga ro, da cha ma ho po, mao no, a si man piu re nya ro nga, e di si ya ga, mao no ba re ma ke de le, tui se ne a ta se ngo, xiao xiao cha bo, A two ma bare, see ya ji kamya. Chapano luzuga, the piane pie jabare. Jaso ye no, see man beduha, kay lan dwala ye. A ka jingwe go, matam mare on lenine, sharp way dwake jomabe. Jabe me maunogo, damn ye dinagoro, do damn ye dware soro, do ha sotan duro, may you sa jemugwe. Gebali, daria pike bibe. Dane mauno, do wa pane, a see man pube kere surago yo, di jayela. Alonga, Gango Kayan Jabi, Mati Jang Biobare, Dido Bote Tiabe, Tu Manogo, Sien Bekera, Belu the De Daye, A Yosarine, A Sien Pu Bekera, Dajau Say Yang Mawea, Belu Yadda, Mano Sigo, Matayao, Tua Aduine, A Tasingo, A Tutale, Shanghai Nabo, E Diniama, A Tene Sotan Tuasi Agaro, Manoa Shampoe Pibi, Ludwigo, Sabi Tauton Mizaro, Bobby Ro so tuan tua ke ra be. Dika ne a chang so na ye. Mao no te yu a long na. A miu piu tua se nai lao te a ti pia tua na ne. Dari a long a. Ba chang pia ta le su ra. Ti cha la a gwe. Chua tu chua ta ru te dwe. Te ao te bao pia la cha re. Mia to a pia. Ao le a si ye piu be tua re. Se ya go we. A pia ten cha re. Pia ta nui a so ma. Bo te ti ga. Mao no a long. Pia cha ra re ga. Man tin te lao chong man cha ba re. Da be me. A tika jare a chang tia goro, mao no mpi nan jabu, bo be pi bi ba me. Degero, a ku a pi pi dri, pi si kere a chang aro, mao no de dri ma, pi ti la kere, majore ni lane, go to go sha yu lobi, jo so mugo, bain san jena chang me, alo kansa mi jabila. Alo, go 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 sin jene nene, de ting aro nye de dwa jare, nao jo a pi mango, don't de nan jabi, manga ne a chango, de pi nete, เพียงจ้าเลยจ้าบารอรีปีนอโบเตทีโกเลเจซูเตนอซอนิอูไคกะโจจ้าบาเรทีโลเนโบเตทีฮาอสีอแมอปิวคันทาชาตูโรโกอควินเตงกะดงละบะชวนฮันเวจาโกมาจาบีนาวเตเนมะเนอซอมารอโจญีนาวเนอจูชวากะนิทั่วควาตวาบาเรตวากะนิมาชวาตูชวาตาริกะลัสซองเนกะโจปิสิรีเปเอจาเบเมอูเตทีโรกะเงินซันเคจาบาเรโบ เจ้าเมจนาชิโลโจกะโจชวากะถั่วลาบีนาวลันคีมาโจงเงกะสกาซาลาเรเมลีลูเลโฮเลตะลูตะเดต้าสุรากะบาโอเปียวลาเรฮอดเดโบเจ้าเลเอราวตี้จินเนมีอาโจงเงเยเมเมียนสกาโกโจจีกะวินทาวบีเปียวลาเรเอกวยบะลูตะเดต้าสุรากะลูเยวันจาไตมาตะเดอองเนบลูโกโซจินนาอกวยดาเรโกมวยเดอะคามานาเลตะจวนเน เสียรีเน่เฉ่ชุบีมายกเนี่ยยาเรดาใบแม่ตะชุบเดต้ารีมาจ้ะเสียรีเน่อลั้นเวรามอมวยลาเรบลูตะเดต้าโกอปายมันเพ็ดตอกบีเนียควဲลุ่ม่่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 ่
ဓာရီကိုတချိန်ကြရင်တော့လူလေးတို့နားလဲပါလိမ့်မယ်ကဲကဲခရင်ဆက်ကြအောင်ဆိုသုံးဦးသာခရင်လမ်းစီကိုအာယုံဆိုင်လို့ဆန်လန်းကြပါရဲ့ဒီလိုနဲ့ခရင်ဆက်ကြရင်သုံးမဲ့လောက်အကြမှာတော့သင်မောင်းဆိုရင်ဂျွာတူရစီကိုသူတို့ရောက်ခဲ့ကြတယ်ဒီအခါမှလည်းအရှင်းရှင်းရလိုပဲရွာစီမှာအလွန်ထူးဆန်းတဲ့အခက်အခဲတစ်ခုကိုကြုံနေရပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇလံလေးကတော့စာရင်းစရာနောင်ရိုးစေးတက်ရှိသားထားတဲ့ဒုံညီနောင်နဲ့တတရမြောက်စင်းမင်ချောင်းဆိုတဲ့ဇလံလေးရဲ့အစာဆုံးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခေါက်မှာပရိသတ်များအားလုံးအတွက်ဘလို့ဇလံကောင်းလေးတွေကိုတင်ဆက်ပေးသွားအောင်လဲဆိုတာကိုစောင့်မျှော်အားပေးနာဆင်ဖို့အတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်နာဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါတယ်ရှင်